မြန်အားလုံးပဲမင်္ဂလာပါရှင်မြန်မာနဝကနေတင်ဆက်ပေးနေကြဖြစ်တဲ့ပရလောကနဲ့ဂမ္ယဇာတ်လမ်းတွေကိုတင်ဆက်ပေးဖို့ချိန်ပြန်လည်ကြောက်လို့လာပြန်ပါပြီဒီကနေ့ပရိသတ်တွေအတွက်တင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးဆရာစောဟန်ထူအောင်လေးသွေးချူရေးသားထားတဲ့ဆရာဟန်နဲ့ကိုဝေသခင်မဆိုတဲ့ဇာတ်လမ်းလေးရဲ့အပိုင်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီဇာတ်လမ်းလေးကိုမတင်ဆက်ခင်မှာကျွန်တော်ရဲ့ channel လေးကနေပရလောကနဲ့ဂမ္ယဇာတ်လမ်းတွေကိုနေ့စဉ်တင်ဆက်ပေးနေရဆိုတော့channel လေးကို subscribe လုပ်ထားပြဖို့လည်းတောင်းဆိုချင်ပါတယ်ရှင်ပရိသတ်ကြီးဟာဇာတ်လမ်းတွေကိုအသစ်တင်တိုင်းသိရှိနိုင်မှုတော့လဲဘင်းသားကခေါင်းလောင်းလေးကိုနှိပ်ထားပြကြပါအောင်နော်ဟုတ်ကဲ့ပါပရိသတ်ကြီးဟာခေါင်းလောင်းလေးကိုနှိပ်ပြီးပြီဆိုရင်တော့ဇာတ်လမ်းလေးကိုအခုပဲစတင်လိုက်တော့မယ်နော်ဇာတ်လမ်းလေးရဲ့နာမည်ကဆရာဟန်နဲ့ကိုဝေသခင်မပြကဝေမင်းပြောတာအမှန်တွေလားအမှန်ကိုရှောက်တင်တာပါရှင်မကျုပ်တွေးခဲ့တဲ့ဆရာဟာတခြားတမန်ဆရာရင်းနဲ့မတူဘူးကျုပ်ကိုလောင်မီးနဲ့ပြကြအောင်မိတိုက်ဖြက်စီးခဲ့သူပဲရှင်မဒါဆိုရင်ငကားကဝေကိုပေးလိုက်တဲ့မြေတွေရောအစမပြကြအောင်လားကျုပ်တွေးခဲ့တဲ့ဆရာကမြေကတိုင်းအောင်ထားတဲ့သူပါပြကဝေကသခင်မစီကိုမြေကတိုင်းအောင်တဲ့သူနဲ့တွေးခဲ့ကြအောင်ရှောက်တင်ခဲ့တယ်အဲ့ဒီခါမှာကိုဝေသခင်မလည်းတခါမှမဖြစ်ဘူးတဲ့တုံ့လုံးမှုတွေကိုခံစားလိုက်ရတယ်။အဲ့ဒီအံ့ဩတုံ့လုံးမှုနဲ့အတူဒေါသတွေကလည်းအထင်ကုန်ဖြစ်ပြင်းပြင်းထန်ထန်ထွက်လာခဲ့တယ်။ငါအကြောင်းကိုကောင်းကောင်းသိစီရမယ်။ဟေးအောက်လငယ်သားတို့အကြံဖေးအမတ်ကိုငါရှိမကိုခေါ်သွင်းကြစမ်း။ပြာကိုဝေကတော့မြောက်ပိုင်းရောက်ကိုအခွတ်ချက်ချင်းတိုက်ခတ်ဖြစ်စီပါ။လူအပ်တဲ့ပညာတွေကိုလည်းခေါ်သွားလိုက်။အရှင်မကျုပ်ကိုတတ်တော်ရှိဖိုးဖိုးကိုသာပေးပါဟဲ့ပြကဝေတတ်တော်ရှိဖိုးဖိုးကငါ့ရုပ်ပေါ်တခြင်းတက်ဆောက်ပေါက်ခဲ့မှုတယ်သူ့ကိုငါအရှင်မယုံကြည်ခြင်းမရှိဘူးမင်းအတွက်အသက်အန္တရာယ်ရှိနိုင်တယ်တတ်တော်ရှိဖိုးဖိုးကသာကျုပ်ကိုကူညီနိုင်လိမ့်မယ်အရှင်မကျုပ်အသက်အတွက်စိတ်မပူပါနဲ့ကျုပ်လည်းပညာထက်တဲ့သူပါကောင်းပြီဒါဆိုရင်တတ်တော်ရှိဖိုးဖိုးကိုအနောက်ဆောင်မှာသွားခေါ်လိုက်အဆောင်ကိုစောင့်ကြတဲ့ရင်မဲတွေကမင်းကိုလမ်းဖယ်ပေးလိုက်မယ်ပြကဝေလေကဝေသခင်မအမင်းရတာနဲ့အနောက်ဆောင်မှာတက်ခတ်ထားတဲ့တတ်တော်ရှိဖိုးဖိုးစီကိုတော့လိုက်တယ်တတ်တော်ရှိဖိုးဖိုးအမတ်ကလည်းကဝေသခင်မကိုတခြင်းတက်စားပေါက်ခဲ့ဘူးတယ်ဒါကြောင့်သူ့ကိုအရှင်မကအကျေချုပ်အနေနဲ့အနောက်ဆောင်အတွင်းမှာတွာလာခင်းပြူထားပြီးတော့အပြင်ကိုမထွက်ခိုင်းမဲ့တန်ခတ်ထားတယ်ပြကဝေလေအဆောင်တကားကိုဖွင့်ပြီးတော့မှအထဲကိုဝင်လိုက်တဲ့ခါမှာတော့အဆောင်အတွင်းမှာသူ့ကိုကြိုးပီးပြီးထိုင်နေတဲ့တတော်ရှိအမတ်ကိုကြည့်ပြီးမှတစ်ချက်ပြောလိုက်တယ်။အဲ့ဒီအပြုံးတွေမှာအထိပယ်များစွာပါဝင်နေတာကိုတော့ဘယ်သူမှမသိလိုက်ဘူး။တတော်ရှိအမတ်ဟေးဟာပြကဝေဘာပြဿနာဖြစ်ကျင်တာလဲ။ဖြစ်သမျှအရာတွေကတော့ငါနဲ့မဆိုင်ဘူးနော်။ကိုဝေသခင်မကိုလည်းအစကတည်းကငါရှောက်ထားပြီးပြီ။ဒါကြောင့်ကို့နေရာကိုကိုပြန်ပါ။တတော်ရှိကြီးကျုံနဲ့သာလိုက်ခဲ့။ဒါတတော်ရှိရဲ့နောက်ဆုံးအခွင့်အရေးပဲ။ဘာမလို့အဲ့ဒီလောက်ထိပြောနိုင်တာလဲကွငါကဓာတိခံထားတာမင်းတို့လိုအပြင်ထွက်လို့မရဘူးကွကျုပ်ကိုညီလိုက်ခင်ဗျာအပြင်ထွက်လို့ရပါပြီလေမင်းကိုညီတော့ရတာပေါ့ငါလည်းအပြင်လောကကိုခဏလောက်တော့ထွက်ကြည့်ချင်တယ်ဒီဆောင်ထဲမှာနေရတာကလည်းနှစ်ပေါင်းမနည်းတော့ဘူးကွဟုတ်ပြီကျုပ်နဲ့သာလိုက်ခဲ့ဘဝတစ်စက်ချိုးပြောင်းစီရမယ်ကဲလိုက်မလားမလိုက်ဘူးလားတတ်တော်ရှိအမတ်ဟောင်းလည်းအတန်ကြာစဉ်းစားပြီးတော့ပြကဝေဘက်ကိုလှည့်လိုက်ပြီမင်းမင်းငါ့ကိုချက်တော့လာတော့မဟုတ်ပါဘူးနော်မဟုတ်ပါဘူးဗျာသခင်မကိုရှောက်နေမိပြီတတ်တော်ရှိအမတ်ရဲ့ခွင့်ပြုချက်သာရရင်အပြင်ထွက်လို့ရပြီဟေးဟုတ်လားကွာဒါဆိုလည်းထွက်ကြတာပေါ့ကွာငါလည်းအပြင်ထွက်ချင်နေတာကြာပြီကွာဒါနဲ့နေပါဦးမင်းကဘယ်ကိုသွားမှာလဲတောအောင်နာကတနည်းအားဆိုပါတော့ဗျာတောတောင်ရေမြေတွေကိုကြည့်နေတဲ့ခအေးအေးတိုက်ခတ်လာတဲ့လင်းကြီးတွေကတတ်တော်ရှိအမရဲ့အာယုံကိုအလွန်ဖက်ဆုပ်ထားနိုင်စမ်းရှိသလိုတောထက်ထက်တောင်ဆင်းဆင်းကာရန်ထားပြီးတောင်တွေရဲ့အလယ်မှာတောကြီးတခုကဘ ਹੁ သဖွယ်စိမ့်လန်းစွာတည်ရှိနေတယ်။အဲ့ဒီတောကြီးတခုရဲ့အလယ်မှာတော့ဆက်ကျိုးတွေနဲ့ဆင်ထားတဲ့နန်းတော်ကြီးတခုလုံးကိုဝေသခင်မကပညာတွေတွေကိုအုပ်ချုပ်နေတယ်။တခါတလေမှာတော့အဲ့ဒီနေရာနဲ့အတန်ငယ်ဝေးတဲ့တောင်မောင်ရွာကိုရောက်တဲ့သလို
到欧吉也等你阿妈嘞。卢老板也不顾掉那种，阿他恰是原西门的那个位的开卖耶，这东西阿蛮好摸下几多嘞。你要在人少来呢，都苦苦苦待面的家嘞。这东西是，阿爹老家我们家来家边住了，阿可哟，白露看啥样嘞？哎，没对吧？我瓜，奶奶老老老老老甜蜜的。地老大，你那一片特别人少，那高没瓜。我家来一大多老几年呗，危机我了么？多难弄把乌瓜？好办了呀，一大几拉米收到来，地老板包。哎，没几年奶奶出山里了，弄阿天呢？我不要白天靠到阿妈来瓜。大壮姐姐。他看妈来，他家里没热情了。咦，没发表来打嘞？发嘞，俺俺到阿那边。别各位，大家他看妈也摆那那米瓜，是干啥金表？没有俺老大家提钱了啦。他都是没达标嘞，爸妈来没提效。啊，过这冬天他看妈来个特别来的说话了。哈，没得钱你来啦？他看妈家到没听嘞？都看吧呗，这干啥的嘛？俺们包呢。啊，他讲呢，这东西啊，大家提开那包边，爷爷嘛没动过阿爷屋边，他开妈也没叫得了我，好的嘛就要他来边，他讲这都表面都没加呀不，他开妈也加名啊嘞，提交不嘛呗，目的哪里？哈，俺让没得来呀吧啦，他所以俺老娘啊，他开妈我得啥跑也没加我啦。我在哪有边啊？我刚拿回来，老板见面了么？你话哦，明啊，找得了我有边了嘛？地摊他到龙岩也打来，把龙岩哥把老口也打来过。看明呢，正那嘟嘟，老对老开家啦，那帮家里哩，他开马屋了么？撇在那了么？撇样大西北哩，伢帮伢个旅游路票内包三拿在他边了，没那啥不？这两天了小宝贝嘞，然后就明嘛嘞。阿爹没现在独立过来，他看妈来天下搞个别的，他来就骗钱的是哪位？他们家那就搞的不老带财路，第六靠哪哪位？嗯，那嫂老来，俺老爷哥他看没来独立，谁的哪位哥？明年俺家不发大财了，他发大财了都嫁得过。他那明俺表哥啥都好嘛嘞？明俺老表老我会端哪边买？俺家对那单呢，拍死他来路过。那么好不？这个地老板没有偏路开来嘞，哎，你搞嘛呗？这我个偷车开来搞一堆开嘛，等你边对找没？嘿讲，没把人表你下来过，我爸妈拿不来不？这表那个拿不来啊，给三十万不？买那这个，啊，三个人啊，单门路条吧呗，这也许不敢讲。各位的开妈啊，这股都抛家给了。那不咯，这股来爹娘啊，他们多呀，随便上开那了。啊，没骗来那瓜，随便我边上女啊，跟周边来的都是那都骗老家那瓜，别些的妈妈是这样好不？大伙咯，看面对嘛，好不嘞？谁个的啊，上个人随便上嘞，就那他都嫁到俺咯。哎，你干嘛啊？是真爱啦！那边那亲戚又不他啦，他讲走路前老路面了。可这里水边上啊，唯有这个那边没叫你啊，这个嘛大晚上上下来。哎，他讲这个水边上还上不了嘛，等人家哭给啦。啊，可没有办法嘛，谁都一样的嘞。可这里谁是有多么了呗？咦，这里谁啊？俺老对路了，阿爸们撇撇嘛呗。这在哪下来搞你手臂了嘞？不好不呀，这都对不的是下了不好不？都我上来不哭了呀，到了身边家的了。哎，你下也搞妈妈嘞，啊，突然这老爷安慰的奶奶心里嘞。谁的奶奶这些这段，照样那照顾多大他们不好不？咦，好啦，都我上来不哭呀哦，别老听你啰嗦。都也变死过了嘛，不能看那不如的个上哪边。哎，他讲，就这个过年的嘛，对家来了表了。就来第六波牛呢，什么事情嘛？可为马吉也是因我偏来呢，就路边偏别。
သခင်မကိုမင်းရှော့တတ်တာလားငါတော့မထင်ဘူးနော်တတ်တော်ရှိဒီเจ้าကိုမသိသေးလို့ပါအဲ့ဒီဆရာကဘယ်လောက်စွမ်းနေလဲဆိုတာမကြခင်သိရပါလိမ့်မယ်ကဲရွာထိုက်တောင်ရောက်နေပြီလာခတ်တတ်တတ်လေးရှော့လိုက်အောင်အေးပါကွာမင်းလိုကောင်ကဒီလောက်စိတ်လာမယ်လို့မထင်မိတာငါ့ရဲ့အမှားပဲစိတ်လာလာတယ်မကောက်ဘူးဗျအစီရင်ပြေသွားရင်ကျုပ်မျက်နှာကိုတွေ့ပြီးတော့မှမနာလို့မဖြစ်နဲ့အောင်ပြကဝေးဟိုမှာကြည့်စမ်းလုံမလေးတောင်ရွာထိပ်မှာဘာရဲလုံးနေရလဲမသိဘူးသူ့ကိုတော့မတွေ့ဘူးကွာဧကနာမြောက်ပိုင်းရွာကရွာသူထဲနေတတ်တော်ရှင်အမဲနဲ့ပြကဝေးတို့လည်းမင်းကလေးနားကိုသွားပြီးတော့ပြကဝေးရစကားဆားလိုက်တယ်ဟဲ့မင်းကလေးဘာရဲလုံးနေရလဲအဲ့ဒီခါမှာမင်းကလေးကမင်းကိုမိလာတဲ့ပြာကဝေးကိုတစ်စက်မှမကြည့်ပဲနဲ့မျက်စောင်းထိုးလိုက်ပြီးတော့အဖိုးအိုဘက်ကိုလှည့်ပြီးပြုံးရွှင်တဲ့မျက်နှာထားနဲ့ဆရာကြီးတို့ကိုလာကြိုးဖို့ဆရာထွေးကခန့်လိုက်တာပါဟေးမင်းကလေးရဲ့စကားတန်ကြောင့်အံ့ဩသွားရတဲ့သူတွေကပြာကဝေးတယောက်ထဲတာမဟုတ်ဘူးမော်ဆရာကြီးဖြစ်တဲ့တတ်တော်ရှင်အမတ်ပါအမရိတာနေထွက်တဲ့ကြီးအံ့ဩသွားရတယ်မင်းကလေးလည်းပြာကဝေးကိုတစ်ချက်ကြည့်လိုက်ပြီးဆရာကြီးကျမနောက်ကလိုက်ခဲ့ပါလို့ပြောပြီးတော့မှခြေကနေလှည့်ပြီးတော့မှရွာလန်းကိုဝင်သွားတယ်ခဏကြာမှတော့မင်းကလေးကရွာလန်းမှာရှိတဲ့ဇောကနဲ့ရုတ်ထုရှိတဲ့လမ်းကိုဝင်သွားတယ်ရုတ်ထုရဲ့အနားကိုရောက်တဲ့အခါမှာတော့အလွန်ချောမောလာပလာတဲ့လူငယ်တယောက်ကိုမြင်လိုက်ရတယ်လူငယ်လေးကလည်းသူ့ကိုကြည့်ပြီးပြောပြီးတော့ပြာကဝီစီကိုကြောက်ခဲတလုံးပြစ်ပေးလိုက်တယ်တတ်တော်ရှင်မန်းနဲ့ရှေ့ပြားဆောင်တို့ဘာကြောင့်ဒီကိုလာတာလဲဗျဒါကိုတော့ဆရာလေးသိပါပါကျုပ်ရဲ့ရိုက်ဆိုင်မှုတို့ကိုလာရောက်တောင်းပန်တာပါဟုတ်ပြီလေကျွန်တော်ကတော့အလုံးကိုခွင့်လောက်ပါတယ်ကဲကိစ္စပြပြီမဟုတ်လားမောင်ထွေးကဘာကြောင့်လာလဲဆိုတာကိုသိပြီမဲ့မသိဟန်ဆောင်ပြီးခွင့်လန့်ချောင်းပြောပြီးတော့မှစကားစားဖြတ်လိုက်တဲ့အခါတတ်တော်ရှိအမက်လည်းဇောတကားတက်သွားပြီးတော့ဟိုဆရာလေးစိတ်မရှိပါနဲ့ဆရာလေးရေဒီကပြာကဝေးကိုကူညီနိုင်မလားကိုကြီးနိုင်ကိုကြီးပြေဖို့အဘညစ်တာရက်ခံပါတယ်အဘတော့ဆန္ဒရှိမယ်ဆိုရင်တော့နှစ်ယောက်စလုံးကိုကူညီနိုင်ပါတယ်ဒါပေမဲ့ပြကဝေယူလာတဲ့တနင်းချက်ကိုကျွန်တော်ကိုပေးရမယ်တတော်ရှိအမတ်လည်းအံ့ဩမဆုံးဖြစ်ပြီးတော့မှသူ့ရဲ့လာရင်ကိစ္စကိုသိုံသာမကတနင်းချက်အကြောင်းကိုပါသိနေတဲ့လူငယ်လေးကိုကြည့်လိုက်ပြီးဆရာလေးဒါကပြဿနာနည်းနည်းကျွန်တော်သိပါတယ်ဗျအဘတို့ရှုံးမတနေ့ကျအမှမဟုတ်လားမောင်ထွေးအဲ့လိုပြောလိုက်တဲ့အခါမှာတော့တတ်တော်ရှင်အမတ်တယောက်လည်းချင်းမခံတော့ပဲနဲ့မောင်ထွေးရဲ့ရှေ့မှာထူထောက်ပြီးမောင်ထွေးရဲ့ခြေပေါ်ကိုသူ့ရဲ့ဥကောင်းနဲ့တိုက်ပြီးတော့ငါရှာနေတဲ့သူတွေ့ပြီငါလွတ်မြောက်ပြီဟေးငါလွတ်မြောက်ပြီတတ်တော်ရှင်ကလည်းအိမ်တွင်မထိန်းနိုင်တော့ပဲအသက်ကအော့ဟစ်ပြီးငိုချလိုက်တဲ့အခါမှာတော့ဘေးမှာရက်ကြည့်နေတဲ့ပြာကဝေးကမောင်ထွေးကိုကြည့်လိုက်ပြီးဆရာလေးကိုတော့ကြုံမနိုင်ပါဘူးဒါပေမဲ့စီမင်းစီခန်းတိုင်းကြုံရှုံးမှတလင်းကြောက်ကိုရမှာပါဆရာလေးတတ်တော်ရှင်အမတ်ကြီးကိုတော့ရန်တော်ကြီးစီပို့လိုက်လို့ရမလားရပါတယ်မောင်နှမအချင်းချင်းတွေ့ကြတော့ပို့ကောင်းတာပေါ့မောင်ထွေးလေဘေးမှာရက်ကြည့်နေတဲ့မင်းကလေးကိုအချက်ပြလိုက်တယ်ဒီလိုနဲ့မင်းကလေးကတတ်တော်ရှင်အမတ်ကြီးကိုဆဲထုတ်ပြီးရန်တော်ကြီးလို့ခေါ်တဲ့ငကားကဝေးအဘစီကိုခေါ်သွားပါတော့တယ်ကဲပြကဝေမင်းရှိုးရင်တလင်းချောက်ကိုပေးမယ်ဆိုတာကိုသိချလားသိကြပါရဲ့ကဲအချိန်တိတ်မရှိဘူးကြောက်ရင်စတိုက်မယ်သတိထားစရာလေးပြကဝေလည်းမောင်ထွေးကိုသတိပေးလိုက်ပြီးတော့မြေကြီးပေါ်မှာထားပြီးမောင်ထွေးစီကိုဆူရှတဲ့မျက်လုံးနဲ့စိုက်ကြည့်လိုက်တယ်မောင်ထွေးလည်းရုတ်တုဘေးတနေရာမှာထိုင်ပြီးတော့မှအသိအနေထားပြင်လိုက်တယ်ပြကဝေကတော့ပထမပညာဆန်းတဲ့အနေနဲ့မြေကြီးကိုလည်းနဲ့အသာပေါက်လိုက်တဲ့အခါမှာသူ့ရဲ့ရှေ့မြေကြီးပေါ်ကနေပြီးတော့မှမီးတော်တိတိလေးတစ်ခုထွက်လာပြီးပြာကဝေးကမောင်ထွေးစီကိုလက်ညှိုးထုတ်လိုက်တဲ့အခါမှာတော့မီးတော်လည်းမောင်ထွေးစီကိုအရှိန်နဲ့ဝင်လာပါတော့တယ်မောင်ထွေးလည်းလေးပေါ်မှာစမတစ်ခုအလင်းမြန်ဆဲလာပြီးဝင်လာတဲ့မီးတော်ကိုတားလိုက်တယ်မီးတော်ကစမနဲ့ထိတဲ့အခါမှာတော့ဘေးကိုဖျားထက်သွားပြီးဘေးမှာရှိနေတဲ့တစ်ပင်ကိုထိသွားပြီးတော့မှမီးဆဲလောင်သွားတယ်တခါပြကဝေးကလည်းမြေကြီးတစ်စုပ်ကိုယူပြီးတော့မှ
毛腿子个有点接不来的，哎喽接来打呢，你毛女啊打了女皮彪妈不要，毛腿子个这么快等你能回来的，毛腿嘞，都是我来的打了一个鸡彪妈冷牛头皮，还跟恁刚来的看嘛了，打了女个叫青苗叫大便呢，彪哥回来，你空着拍背影呢没得下不了，老王那拍过不来的看嘛，彪哥回老王那拍咋干的不要嘛。你娃要十六岁的狗出来呗？毛腿是我勒个那会嘛嘞？毛腿嘞，我拉着十个鸡苗毛的车边那边，你老那个没被你来带看嘛了？十六那个毛腿是我苗呗，来得跟俺住嘛了？这上的苦也沾点伢吃酱，我跟那苗苗嘛，价格为是个变完大嘞，价格为了你老苗大呗，都十个变么等来买嘞，别个空想来的，大妹妹。十一一星啊，面容哪张？别个有没想那边呢？十六年啊，都要人往这里我提多嘞。第六呢，别个为了那个娃子别你们乱打呗，你们嘛冒烟来家打嘞。王春芽咯，前年我看门那边，别个为我，不露来别个为，想卑微啦。不想你把我死嘞，好你妈进来吧哦。别个为嘞，都要老婆干的，十点的苦，毛腿是个老来打呢。然后靠三万本的十的苦啊，特别没有。别个为把他妈杀个，毛腿是个虚给你回来的钱。毛腿嘞，爱的十个大力想来的。第六呢，十个面前的提不了嘛，黄的面前就突破那边那嘛了。爱你呀干的，妹妹呀苦啊，把我空在那边。毛腿也交给我提来打呢。毛腿嘞。都他也打来家大嘞，俺里看嘛，别个我也独立阿三家嘞，王春是一个会跟人谈话那边嘞。李子金嘛咯，王春嘞没想到呗，三爷让我记下嘞，今天的三名上面王春得来的，上完帮人三家嘞，王春也刚忙嘛，都为二位了嘛，外边的嘞。俺里看嘛，王春也刚刚的，今天的会在哪里去有点不那边。都要你老孙我买不了嘛，阿个呢奥拉米的，爱丽亲妈毛腿也阿用的嘛，西亚的看一撇都也帮伊的苦啊，不几家的七楼细心人来包拉喽，毛腿嘞西亚撇都个对起来呢阿在大位，我爸妈别人的生活记不了嘛，俺这边干啥都不顾，没办法那要来的，干啥上哪来呢？毛腿也搞么么问你的上完嘞，有点也在大位了嘛。为何轮船到我了嘞？俺一看嘛，别个位啊，轮船到了，一下个变高鼻了。叫熊妈比西亚里了表妹，都熊奶家我看来表了嘞。忙出来，都也讲个皮奶奶没得也鼻了嘛，别个位会进来的。哎，没熊那个怎么好不？没落来的啥个巴适嘞？但你没啥吧？咦？假如看那个外国留学多了个，得了莫叫了。好吧嘞，西亚里也真正是地里个叫熊那吧，那山东那个了得了叫吧。假如伊我也叫不嘛体力也个哟，怕嘞。阿拉个了爸妈么好吧哦，西亚里也身体内了吧，谁个可要去查片西亚个了得了叫吧呗。哦，得了叫个找了算的古哈。西亚里俺没落片没，他呢？你哥哥片落啦？哎呀，奶奶片多落片多啦哈！娘奶奶提了么？哎呀哦，西门里老娘啦，大家俺跟恁片多啦。好个娃西亚里，这都我来看恁么啦？好哩嘛，得恁家。西亚的看见恁家，别个为难得到些买多个，娘把要么恁摊公表嘞。大妹妹，前辈老提出了个了，俺们不要来么？咦，大少爷，这个生产的是什么人家哟？不能弄嘛那边？嗯，没人家拿过来编辑来吧？哦，咱们啥提给个？什么人家啥对结构那片没？没啊，可别个人录的编片大白瓜。哈，好大白，接着点来他下里耶。第二个回来，都要没拿过编辑这边来拿嘛了。我大罗罗那里头加来的，
都也不好，阿妈对恁阿奶改的爱嘞。这就是恁那个细细指标嘛，只能是会表扬你嘞。毛瑞，别死啊！等恁家找我弟姐啦。OK， 弟姐马来西亚。养老金也是个别嘛，养老金一百万六个月个，特别阿妈今年年内先生开门，不必时间留个电话，特别接待这个民工出来的。俺们六百个雇要干了，四下和四下推，养老金，俺们单龙的越大头，那不咯？别个喂，他倒是没呢，养老金也都买了多嘞，没没表里的呗。毛腿嘞，四下也没问我便宜呢，都看看我这里压大呗。是啊，等人家教我们啥个？地越大的，把别的倒是买多啊。爸爸真的让我干了那来说我地别子。没地方了过。给地下养老金。爸爸要么阿达唱我了带不来就是了。没事吧好事啊嘞。阿达得送那里六块没事无数的时间结果没老人家唱卖他吧嘞。有人听了吗没老家吧。给忙退心里啦。都路也变成一个奥兰变成一个旁边没。阿达真家来过。给阿爸爸撒比了第二夜四面一年给我标配我没打也看嘛嘞。OK 吧四下里路地震了阿爸标配吧没。不他妈阿切你呢第二妈阿达达亏没事吧。阿南亚今天都来他差点快凶不亚嘞。那比了阿千千三万块我们龙亚那边他差都三年了我们龙亚文。没办法都把我们都被破了对吧我们龙亚文。那边，那边呢？那边呢？第一月的，一月五来嘛到呀不？来嘛，家里的这些个别是好来没有啊不？家里话别啥哩？走路没呢？没落几个皮皮嘞？给家老毛的，第二月大的你都落在车头的你来买不啦？俺那边伢也说的没，不都跟我们提开事来着？都落在咱娘他那边伢也个，咱家那边伢也呗？是啊。昨个那买了个阿老弟，谁他搞哪啦？都吃买他的时间了呀，当面路道里了嘛，没上听哪老不？来俺个道里过来找找搞没呢？搞哪么搞哪吧他？昨个那帮土他味道，昨个那买了好他啊，土山的路我没听没有啦。咦，下来不路表来打嘞？弟弟看嘛，俺俺到来多少了？破小脑子呗。都落果然吐露他的宝啊！昨个那宝母好不露下个表来着，用人用钱么？大妹妹，用阿龙买钱的么？爸妈他们表了没呢？下表都没有被拿到没来的。好的表，哎那个昨个那有图好表没？昨个那个没上么？哎你有图给上哪个？莫奈的开嘛呗？咦，莫奈的开嘛好啥？好的。毛南的开门个阿达达汤家呗，你来一点，这在哪个偏心家呗？这看到了都来澳大利亚疫情我对起了，这在哪个来拜见你家的？毛南的开门要出家家搞了，多大么出大呗？这开了都多大出来嘞？都要看哪个的苦了，包括他哥嘛？大家来都要见他的苦味嘞。怕了毛南的开门个，俺有出国上来来收了。哎，你有土地啊？得跟他打个。莫难得看嘛，是因为秋天你嘛包你的一片皮了呗。给，等你交完，等买一张表扬。把路等你交个，忙推我看那那天秋路下来那来说过来表扬没？好给吧，是啊。不得等明星。是啊，现在各位都看嘛也是人，把你搞了的老板位呢，把你都忙了。毛德林教育把学生教不如平嘞。毛德林教卡哟，毛腿骨把教腿就奶奶来说了过咯。一个以前他说嘞，是啊，喊那各位都去嘛，搬东西来了嘛。不然他家上面阿伯拿钱比较保险，拿钱阿伯给家人，不然他家都已经是过了接受土外电视话了些。不然他家阿龙刚刚见表学生的各位，先他们把菜来家把这些。